ဒီပိုင်းမြို့နယ်ကစစ်ဘေးရှောင်ပြည်သူတွေစာနယ်ခအခက်ခဲပြင်မုံတိုင်းတန်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကြောင်းထုံးမိရှုဖြစ်စီမှုတွေကြောင့်လေယာဉ်မြေတွေပျက်စီးပြီးတောင်သူတွေမိုးစပါးဆိုင်ပြို့ဖို့အခက်ခဲတွေကြုံနေရပါတယ်ဒီသတင်းကိုလွန်ဆွဲတဲ့ကပေးပို့ထားပါတယ်ရှင်စစ်ဘေးရှောင်တွေရတဲ့ကြောင့်မဒီလေရီယာပျက်စီးသွားပါဘောနော်စကိုင်းတိုင်းရှေ့ဘုတ်ကရိုင်ဒီ
ဒေသခံတွေစီကသိရပါတယ်။ပြီးခဲ့တဲ့ရက်အတွင်းကလည်းရွှေဘိုအနီးကရွာတရွာကိုစစ်ကောင်စီတပ်ဖွဲ့တွေစစ်တောင်းထိုးတာကြောင့်ရွာသူရွာသားတွေစစ်ပေးဆောင်ခဲ့ရပါတယ်။လက်ရှိမှာတော့ရွှေဘိုခရိုင်တန်းကစစ်ပေးဆောင်တွေဟာစာနယ်ဤခါအခက်ခဲနဲ့အမောကလွဲချက်တွေရှိနေတယ်လို့ SNC မီးပင်းစစ်ပေးပညာရေးကူညီဆောင်ရှောက်ရေးအဖွဲ့က DVB ကိုပြောပါတယ်။လည်းဒီလိုအနေနဲ့ကကျွန်တော်တို့အမိုးကာတွေပေါ့အမိုးကာတွေကလည်းကျွန်တော်တို့တက်နိုင်တော့တော့ကျွန်တော်တို့ပြနေရဒီလာလို့ဒီဆောက်တော့ကုန်နေတာအမိုးကာဒီကြာကြက်တွေပေါ့နော်အဲ့ဒါတွေကတော့အဓိကလိုအပ်မှုရှိနေတယ်အန်လူရတာကြောင့်မဆိုရင်ညာတောင်းနဲ့ချိန်ပြီးတော့ကိုလုံးနေတာပေါ့နော်ဒီမိသားစုတမိုးသာရမှုဆိုရင်ဒါကျွန်တော်တို့ ship pay ပေး20မိုးကာတစ်ချက်ပေါ့နော်ကျွန်တော်မိုးကာတစ်လိပ်ကိုပေး300ပါတယ်ဗျာအဲ့ဒါတော့ပြင်းနေဆဲဆိုရင်ဒီ15ချက်လောက်ပဲရမှာပေါ့နော်ဒီမိုးကတလေးရဲ့တန်ကြီးက3သိန်းလောက်ရှိတယ်ဗျ။အဲဆက်ဆဲတွေကတော့အခုဒါလက်ရှိကျွန်တော်တို့ဒီမီးလေးလိုအပ်တယ်ပေါ့နော်ဒီကျွန်တော်တို့အခုလက်ရှိကတော့ဒီဆိုလာမီးလေးတွေပေါ့နော်ကျွန်တော်တို့အဲ့ဒါတွေကျွန်တော်တို့ဒီ SNC ကနေထုတ်လုပ်တဲ့ဟာလေးတွေပေါ့နော်အဲ့ဒါတွေဆိုတော့ကျွန်တော်တို့တက်ဆင်ပေးနေတယ်ပေါ့နော်တက်နိုင်တယ်လို့ဟိုပါဇင်းမိုးနဲ့ဒါဒီဆိုလာမီးလေးတွေပေါ့နော်အဲ့ဒါလေးတွေဒီကလိုအပ်တယ်နောက်ပြီးတော့ဒါမိုးကတွေလိုအပ်မယ်အတောင်တွေအတွက်ဒါနော်ဒီဆုံးရှုံးမှုအတွက်တို့ဒီမိုးစဘာပြန်လဲဖြိုက်ပြုံးနိုင်မှုအတွက်ပေါ့နော်ဒီနေရာတော့ပစ္စည်းတော့မဟုတ်တာပိုက်ပြီးသုံးသိတွေပေါ့နော်အဲ့ဒါတွေကတော့ဒီကလိုအပ်နေကြပထမတစ်ချိန်ကသူကမီးရှို့ခံရတာတော့တမားတွေကဒုတိယတစ်ချိန်မှာဒီတဲရတယ်ဒီလိုရေနစ်သွားတာဆိုတော့နှစ်ခါနာရတာပေါ့နော်အဲ့ဒီအတွက်ကမိုးစဘာမှသူတို့ပြန်မလုံနိုင်ရင်တောင်းဒီနေရာမဲ့ဖြစ်သွားနိုင်တဲ့နေရာဒီမှာရှိနေတယ်စကိုင်းတိုင်းဒီပေးမှုနဲ့ကြီးရတရားကဒေသခံအမျိုးသမီးတယောက်ကတော့စစ်ကောင်စီတပ်ဖွဲ့ဝင်နဲ့အချိန်မရွေးစစ်ကြောင်းထိုးတာကြောင့်ရဘတ်တွေပါထပြင်းနာအောင်အမြဲအင့်ပစ်ထားရတယ်လို့ပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ဖွဲ့တွေမကြာခဏမီးရှို့ဖျက်ဆီးတာတွေလုပ်တာကြောင့်ရွာတွေကအင်ချီ1000မှ900ကျော်လောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးစံစည်းတက်နေပေမဲ့လက်ထက်မှရောင်းစရာစပါးမရှိတာကြောင့်စံကိုစည်းကြီးကြီးပေးဝယ်စားနေရတယ်လို့သူကပြောပါတယ်။ကျမတို့ရွာပြန်ရောက်ပြီချင်းကျမတို့တစ်ခါတစ်ခါပြေးရင်တော့ကျမတို့ကမီးရှို့ကြမှာတော့7ရက်လောက်ပြေးရပေါ့။မီးရှို့တဲ့ဘက်တွေဆိုရင်တော့6ရက်ပြေးပြီးနေနေလေးငြိမ်းွားရင်ပြန်လာပေါ့မီးရှို့ရတဲ့လူကတော့ပြန်လာကိုရင်လေးတွေမပြောပေါ့အဲဒီ SNC ကအောက်ကျတဲ့အင်းလေးနဲ့လူတိုင်းဆက်ဆက်နေကြလဲရှိနေချင်းဘာလို့လဲဆိုတော့ကျမတို့စဘာနဲ့လုပ်နေလေစဘာတွေကကျမတို့ရွာတွေကစဘာတွေလည်းဘုံလုံးကြတယ်ဒါပေမဲ့ကျုံမှာကျတော့ရရချင်းစဘာရေးပြီးပြီးချင်းရောင်းလာရှိရောင်းတော့အဲ့တုန်းက15ဒိန်းပေါ့ခု27ဒိန်းရှိလာတဲ့ညကျမတို့လည်းထမစဘာမရှိတော့လေစဘာမရှိတော့ဆန်ဝင်ကတော့စာနေကစားတာအခက်အခဲဖြစ်သွားတော့စံတပီက3500နဲ့4000ကျားမှရှိတယ်။ကျမတို့ကိုယ်လိုမတော်ရစဘာထွက်ပေမဲ့အဲ့ဒီစဘာတွေကဒီဆိုမှဆိုတော့ရောင်းရလေ15ဒိန်းနဲ့ရောင်းရခုလောလောဆယ်ကျတော့စဘာကြီးက28ဒိန်းဖြစ်သွားပြီဆိုတော့ဆန်ဝင်ကျော်တက်သွားတော့လဲစားရလည်းမလဲတော့ဘူး။စကားစီကတော်လိုင်းအကောင့်နဲ့စကိုင်းတိုင်းတဲ့ကရွာတွေကိုဖြန့်လေးဖြက်ပုံစံလုပ်ထားပြီးစစ်ပီးရှောင်တွေအတွက်စာနယ်ရိတ်ခါနဲ့လိုအပ်တဲ့ပစ္စည်းတွေတည်ယူပို့ဆောင်ရမှာအခက်အခဲရှိနေတယ်လို့စစ်ပီးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့တွေကပြောပါရယ်။စာနယ်ရိတ်ခါတည်ယူပို့ဆောင်ရတဲ့လမ်းခရီးမှာတင်းကျပ်တဲ့စစ်ဆေးမှုတွေကြုံရတယ်လို့တောင်သူတွေလိုအပ်တဲ့စိုက်ပျိုးရေးသုံးပစ္စည်းတွေပါတည်ယူရတာအခက်အခဲရှိနေတာပါ။ဒါအပြင်စကိုင်းတိုင်းအတွင်းကကျေးရွာတွေဟာစစ်ကောင်စီရဲ့စစ်ကြောင်းထိုးမီးရှို့မှုတွေမကြာခဏကြုံရပြီးနေအိမ်နဲ့လမ်းရာတွေပျက်စီးဆုံးရှုံးနေပါတယ်။ကျွန်တော်ဇွဲသစ်ပါ။